ကျွန်တော်ရာဗစ်ပွဲကြီးမှာလာရောက်ပြီးတော့အားလုံးတက်တက်ကြွကြနဲ့ပူပေါင်းပါဝင်ပြီးတော့ရာဗစ်ပွဲကြီးလည်းအောင်မြင်အောင်လည်းကျွန်တော်တို့ကစူးစမ်းနေပါတယ်အခုလိုလည်းဒီလိုအနုပညာအသင်းကနေပြီးတော့လာရောက်ပြီးတော့ဒီလိုဥပဒေမောင်းသိန်းဝင်းတချင်းနေဆိုလို့ရှိရင်လည်းကျွန်တော်ငငယ်တုန်းကအဲမှာရေဒီယိုတပတ်ရတချင်းနေဖြစ်တဲ့အတွက်ရင်းထဲမှာလည်းတကယ်ခံစားရသလိုတကယ်ကိုလည်းကျွန်တော်တို့ကဟိုအခုဒီအတန်မကြဘူးအခုဆိုလို့ရှိရင်ကျွန်တော်အားလုံးအားပေးပါတယ်ဒီမှာလာပြီးတက်ပြီးတော့စီဆိုစင်းရဲ့ဂန်ဝင်တေကိတာပညာရှင်တွေကိုလည်းကျွန်တော်တို့ကအခုဒီလေလေးစားကုန်လေးကြည့်ပါလေခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာအရင်ပျော်တာပေါ့မအားတဲ့ကြာဘရရောက်လာကြတာအေးပျော်လာလို့မင်းနေတယ်နော်ကောကမရှိမိကြနဲ့ဝယ်ကြရင်လာပြီးတော့ကြည်တယ်ပြီးရေကူးပြိုင်တဲ့တငံချင်းတွေစီသွားတယ်ပြီးရေမှတ်ရတာပေါ့အင်းရဆောင်မှာဘူးတိကျော်တော့စားတယ်အဲ့ဒါတွေကမှတ်တရအခုဒီထက်ကပြင်ရောက်တော့လဲဒီကုန်ပုတ်ကြီးရောပါအကုန်မြင်ပြီးတော့ပြန်ပြီးတော့အရင်ချိန်ကိုပြန်တတိရတယ်မတော်က87ကနောက်ဆုံးပေါ့နော်ဒီအเจ้าကိုအပြည့်တက်ရတဲ့လူတွေကနောက်ဆုံးနေမတော်ကကံကောင်းသူတွေပေါ့ဟုတ်လားအဲ့ဒီအချိန်လုံးကမှတ်မိတယ်မတော်ဖိုင်နယ်တော့ကဒီမှာအဲ့ဒီဘယ်လိုပြောရမလဲဂီတပွဲတစ်ခုလုပ်သေးတယ်အဲ့တော့ကလွှမ်းမိုးတော့ဘာလို့အစလာတယ်အဲ့ဒါကိုလည်းပြန်သတိရနေတယ်မတော်နော်ကျွန်တော်အဓိကသင်ကြားပေးရတော့ဒီပဒပညာဌာနဒီဒေါက်တာအောင်ချိုကတိကဖြစ်ပါတယ်ခင်ဗျာသူကအဓိကထားပြောသင်ပေးရပါအခုလိုမျိုးပါဝင်ရတော့ရန်တိုင်းပြည်ဝန်သားပါတယ်ခင်ဗျာဒီလိုပွဲမျိုးဆိုတာကျွန်တော်ကြောက်ခဲ့ဖြစ်ပါတယ်အားကြောင့်ဒီလိုမျိုးမိပညာသင်ကနေပြီးတော့ပါဝင်ကားပြဖို့အတွက်ခေါ်ဖိတ်ခေါ်တဲ့အတွက်အရန်ကိုပဲဝန်တာပြီးဖြစ်ပါခင်ဗျာဒီတက်ကတူအကြောင်းအဆင့်မှာကိုပဲเนาะအများကြီးဟိုအဆင့်မီတဲ့အတေပေါ့เนาะအများကြီးထွက်လာနိုင်ဖို့အတွက်ကိုလှုပ်ရှားမှုတွေလုပ်ဖို့လိုတယ်အဲ့တော့ဘာလို့လုပ်ဖို့အတွက်ကလူလိုတယ်เนาะဤပညာလိုတယ်ရံမုံငွေလိုတယ်ပေါ့ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကအခုလိုပွဲလေးကိုဆန်ပရမအူဆုံးအချိန်ပေါ့နော်ဆန်းလုတ်ကြီးတဲ့သဘောပါပဲအရင်တော့ကတော့ကျွန်တော်တို့ကြောင်းစင်းပွဲတွေဘာတွေမှာတော့ဒီလိုဖျော့ပြတာလေးတွေရှိတယ်နော်အကတွေရှိတယ်ချင်းဆိုတာတွေရှိတယ်အတီးတွေပဲမြန်မာဆိုင်ဝိုင်းတွေရှိတယ်ဖျော်လဲဖျော်ပြမယ်ရံမုံငွေလဲရှာမယ်နောက်တကကြောင်းသားအစ်စ်တွေပေါ့လူငယ်အစ်စ်တွေကိုလည်းဒါပို့ပြီးတော့စတီမူလေးလုတ်ပေးတဲ့သဘောပေါ့နော်အားပေးတဲ့ encourage လုတ်ပေးတဲ့သဘောဖြစ်ပါတယ်